ဒီနေ့မှာရိုးရ1300ဘူးဆိုလို့ပေါ့နော်โอเคပါ1300ဘူးလေးရပါတယ်ကြိုက်လို့မှာလို့ရပါတယ်လို့အဲ့တော့ကျွန်မဗာထည့်မင်းကောင်းတယ်1300လဲဆိုတော့ကျွန်မမုတ်ထဲရပဲချက်သွားကြည့်မှာပေါ့နော်မုတ်ထဲကဆိုတော့တဲ့โอเคပါကျွန်မမလေးချွေးမိကြအဲ့ကျွန်မဒါလေးကိုကျွန်မ2ထုပ်လောက်ထည့်ပေးလိုက်မယ်ရှင်ဒါလေးတစ်ထုပ်300ပေါ့နော်ကျွန်မရဲ့2ထုပ်300ပါရှင်အဲ့ကျွန်မ2ထုပ်ဆို600ရှိတော့ပါပြီအဖြစ်ပါအော်ဒီရေးတဲ့နေမှာပဲအရာမှန်သွားပြီအဲ့ကျွန်မ2ထုပ်ဆို600ရှိတော့ပါပြီရှင်ဘယ်လောက်ပို့မလဲဆိုတော့900မို့900ပို့မယ်ရှင်ဟုတ်လားမသိ600တော့ဟုတ်တယ်900ပို့မယ်ရှင်ဟုတ်တယ်900ပို့မယ်မသိတော့ကွာကျွန်မဗတ်ထည့်မင်းကောင်းတယ်ဒီ1300ရတယ်ဆိုတော့ကျွန်မဘာလုံးပြီးရမလဲကျွန်မဘာထည့်ပြီးကောင်းမလဲနားလေးနော်ကျွန်မဒီရက်ချက်သွားကြည့်ရမယ်ရှင်ဒီရက်မှာအရင်တော့ဈေးတန်တဲ့မုတ်ကလေးရှိတယ်ဒါလေးကကျွန်မ900ရှင်ဒါလေးထုတ်က900ပါရှင်နားလေးပါနော်ကဲဟုတ်ပါပြီညပါပါပြီ1100ဘူးရှိပါပြီ300ပို့ပါတည်းကျွန်မတင်ချင်ရတော့โอเค200ပို့ပါသေးရဲ့ကျွန်မ200ပို့ရကျွန်မဗတ်ထည့်ပေးရမယ်ကဲရှင်တကြားလုံးလေးထည့်ပေးပါမယ်နော်ဒါ300ပို့200ပို့3လုံးပါရှင်ကျွန်မလက်ဆောင်လေးကကြတော့1300ပို့ဆိုတော့တော်များရယ်ကွယ်သူကနဲ့သူကများတာပေါ့အဲ့တော့ကျွန်မလက်ဆောင်မှာဗတ်ထည့်မင်းကောင်းမလဲကျွန်မလက်ဆောင်ကမုတ်ပဲမှာထားဆိုတော့ကျွန်မဒါလေးပြန်ထည့်ပေးလိုက်မယ်ရှင်ဒါဆို1000ပြီးရတယ်နော်ဒါဆို1000ရှိပါတယ်ရှင်ကျွန်မသူနဲ့မလို့ဈေးလုပ်ပေးရနော်1300ဆိုကျွန်မမတည်းများသွားမှာဆိုလို့ပါရှင်သူများရကြပုံကြည့်ပြီးတော့သတ်မှတ်လိုက်လို့ရတယ်ကွယ်သူစားကြနေတော့ကျွန်မအရွယ်ရလည်းခံစင်သေးတယ်လားကျွန်မနည်းရတယ်မကြောက်ကျွန်မများရတယ်မကြောက်ရှင်โอเคပါကျွန်မဒီနေ့အသက်လေးတိုးထားပါတယ်ရှင်ကျွန်မthank you လေးကျွန်မဒါလေးထည့်ပေးလိုက်မယ်နော်ရှင်ကျွန်မဒါလေးထည့်ပေးပါမယ်ဟုတ်ကဲ့စတေကာလေးကကျွန်မဗတ်ထည့်ပေးကမယ်စတေကာချက်သွားကြည့်မယ်စတေကာများတယ်စတေကာအများကြီးစတေကာလေးကကြတော့ကျွန်မဗတ်ထည့်ပေးကောင်းမလဲချက်ချလေးပဲထည့်ပေးချင်လိုက်တယ်ပတ်ထပ်ပင်ကောင်းမလဲပန်စီလေးထည့်ပေးလိုက်ပါမယ်ရှင်စားပါတော့ကဲဒီနေ့ဗီဒီယိုလေးကလောက်ပါပဲနော်အရင်မရွေးကြနဲ့